Allah

Allah'u Ekber, Allah'u Ekber بسم الله الرحمن الرحيم الحمد لله رب العالمين والصلاة والسلام على رسول الله وعلى آله وصحبه أجمعين اللهم لا علم لنا إلا ما علمتنا وعلمنا ما جهلنا وعلمنا ما ينفعنا وارزقنا علما نافعا وعملا صالحا يرضيك عنا برحمتك يا أرحم الراحمين رب اشرح لي صدري ويسر لي أمري واحلل أقدة من لساني يفقه قولي اللهم آمين أما بعد شِكْنَ ليزا يودي أدمي باميا نيكو مانما ميا نيني نيما ميا كميا

tau bo jano lo sel le bi lo leila nei bare ara inshallah taala din ni jano lo leila me a chang ya ga ro al qalqalatu qalqalah ara jano lo ye leila me tin ga sa go leila mi alin jano lo khu leila nei de a chang a ya go ဒီကဲရေသင်ခန်းစာဒီမှာလေ့လာခဲ့တဲ့အကြောင်းအရာများနဲ့ဆက်ဆက်မှုရှိအောင်ကျွန်တော်တို့တစ်ခေါက်ပြန်လည်ပြီးတော့ကြောက်ယူပါမယ်။အဲ့တော့အခုကျွန်တော်တို့လေ့လာနေတာကစီဖသုလ်ဟူရူဖီလ်အာရဘီယတိအာဘီအဲ့ဒီအရာများရဲ့ဂုံကြီးများကန္ဒအရင်သင်ခန်းစာများမှာကျွန်တော်တို့လေ့လာခဲ့တကယ်လို့ပဲအ Ilmu တဂျဝီဒီဒီအချက်၃ချက်ကိုလွမ်းချုံပါရင် အဒီကမန္တိုင်အဲ့ဒီ၃ချက်ぐらいနေပြီးတော့အပဒီကမန္တိုင်က၂ချက်ရှိတယ်နံပါတ်၁ကမာခာရ िजुल ဟူရူဖ်အက်ခီယာများရဲ့အတန်ထွက်တဲ့နေရာတွေကိုသိရမယ်ဒါအရေးကြီးဆုံးမန္တိုင်နံပါတ်၁မန္တိုင်နံပါတ်2ကစီဖာတ ुल ဟူရူဖ်အက်ခီယာများရဲ့အကုံကြီးပထမကအက်ခီယာများရဲ့အတန်ထွက်တဲ့နေရာနံပါတ်2စီဖာတ ुल ဟူရူဖ်အက်ခီယာများရဲ့ กုံยีဆိုတာကအခေယာများအတန်ထွက်တဲ့ပုံစံဘလိုမျိုးပယ်နီးပယ်ပုံစံနဲ့အတန်ထွက်တယ်။အဲဒါနံပါတ်2မှတ်နိုင်။ဒီနှစ်ခုအရေးကြီးဆုံးပဲ။ဒီနှစ်ခုတဘောပေါက်နားလည်မှနံပါတ်3အချက်ဖြစ်တယ်။အဟ်ကာမူတဂျဝိဒ်တဂျဝိဒ်ရဲ့ဥပဒေပညာရဲ့ဆိုတာနံပါတ်3။ဒီ3ခုပေါင်းမှာတစ်ခုအရေးကြီးဆုံး Gamma Kharijina Sifatul Huruf ဒီနှစ်ခုနားလည်ပြီဆိုလို့ရှိရင်အဟ်ကာမူတဂျဝိဒ်ကနားလည်တဘောပေါက် گویا တွေလွယ်ကြီးနေ။အဲတော့ ကတ်တင်မကာအကမုရတရပီကအလ်ပာများကက်လောမျာ်သတ်တ်ပကမ်ခတ်သ်မ်ကပမသမ်ကခက်ပခက်မာပ်န်သော်ြ်သ်မ်ကြ်ပုပးေော်ထွ်တာအာကပတေတာမျာကာပော်မာအစာဟာ်ကသ်။ इखफा हकीकी नुम मुशद्ददा गुनना रूनो दारियालो हा अहकम तजवीदि माने नकु उदी मुदी ပြီးတော့အခြေပြုပြီးတော့ဖြစ်ပေါ်လာတဲ့ဥပဒေများဒီ माने न ကိုအရေးကြီးတယ်။အဲတော့မဟာရ िजुल ဟရ ूफ माने နံပါတ်3ကျွန်တော်လေ့လာခဲ့ပြီးပါပြီအသေးစိတ်အခုကျွန်တော်လေ့လာနေတာနံပါတ်2မန္နိုင်စီဖာတ ुल ဟရ ूफ ဒီစီဖာတ ुल ဟရ ूफ ဆိုတာကအာရဗီအက္ခရာများရဲ့အသံထွက်တဲ့ပုံစံဘယ်လိုပုံစံနဲ့အသံထွက်တယ်လဲအဲတော့စီဖာတ ुल ဟရ ूफ က အာရဘီယ se ခေယားမြန်ရဲーー့ဂုののံကြーーီးဆိုပြီးတော့ကျွန်တော်မြန်မာလိုဂုံကြီးဆိုရက်ဝေါ်ဟာရာအသုံးပြုပြီးတော့စီဖတ်ရဲ့အတေးပဲကိုောက်ယူထားတယ်။အဲ့တော့အာရဘီယခေယားမြန်ရဲ့ဂုံကြီးများအတက်ထွတ်တဲ့ပုံစံနှမျိုးရှိတယ်။ဂုံကြီးပေါ့နော်။နံပါတ်၁ကစန့်ကျင်ဖက်ရှိတဲ့ဂုံကြီး။ဒါကျွန်တော်လေ့လာခဲ့ပြီးတာနော်။၉မျိုးရှိတယ်။စန့်ကျင်မဲ့ရှိတာတော့၈မျိုးပေါ့။တမျိုးက တဝဆုတ်တိအရှိဒန်အရခဝါဂျာမတဝဆုတ်အတန်တဝဆီစင်းတဝဲပိတ်တာအခေရငါလုံးလင်းဥမာတို့အားလုံးကျွန်တော်တို့လေ့လာခဲ့ပြီးပြီအဲ့တော့နံပါတ်1စန့်ကျင်ဖက်မရှိတဲ့ဂုံကြီးများစန့်ကျင်ဖက်မရှိတဲ့ဂုံကြီးများအဲ့တော့အခုကျွန်တော်တို့စန့်ကျင်မဲ့မရှိတဲ့ဂုံကြီးများကိုလေ့လာနေတယ်เนาะအဲ့တော့ပထမစန့်ကျင်မဲ့ရှိတဲ့ဂုံကြီးများကတစ်ခေါက်ပြန်ပြီးတော့ကြောက်အောင်ဆိုးလို့ရှင်နံပါတ်1ကစန့်ကျင်မဲ့ ရှိတဲ့ဂုံကြီးများအောက်မှာအဲ့ဒါ၄မျိုးရှိတယ်စန့်ကျင်ဘက်နဲ့ပေါင်းတော့၄နဲ့၄စန့်ကျင်ဘက်ဆိုတော့အလုံး၈เนาะဒုတိယအမျိုးအစားဒီအတန်စီးစင်းသလားမစီးစင်းဘူးလားเนပတ်သက်ပြီးအလဲမှာအလဲအလဲကျတဲ့အတန်တဝက်စီးစင်းတယ်တဝက်မစီးစင်းဘူးဆိုတော့အတဝတ်ဆိုတော့မဟုတ်အယ်ဘိုင်းနီယအလဲအလဲတဝက်စီးစင်းတဲ့အတန်ကတဝက်အတန်ပိတ်တယ်ဆိုတာတခုရှိသေးတယ်အလုံးပေါင်းတော့၅မျိုးပါเนาะ အရောနံပါတ်3ကကျွန်တော်ကအခေယာကိုယူဖတ်တဲ့အခါမှာလေးနံပါတလားမပါဘူးလားဆိုတော့ရှူတောင်းကကြည့်တဲ့အခါမှာအုတ်စုနဲ့စု ARBF 192ကိုကျွန်တော်ကအလ်ဂျာရူအလ်ဟမ်စုလေးနံနဲ့ပဲပါတာနဲ့လေးနံမြတ်များပါတာအလ်ဟမ်စုကဖဟဆာဟုရှခ်စွန်စကာတာဆိုပြီးတော့အခေယာ10လုံး99က10လုံးတော့99ကျန်တဲ့99ကအလ်ဂျာရူဒါကျွန်တော်၄လာခဲ့ပြီလား နံပါတ်2ကဆန်ရင်မရှိတဲ့ကွန်ရီနံပါတ်2မျိုးစားကအရှိဒဒုဒါဘယ်ရှုတောင်းအကြည့်တယ်ဆိုလို့ရှိရင်အခေယားတစ်ခုကသူ့ရဲ့အတန်ထွက်တဲ့မခရဂျေအတန်ထွက်တဲ့နေရာမှာပိတ်မိနေသလားတွမအတန်ကစီဇင်ဆိုတာစီဇင်ပြီးထွက်လာသလားဆိုအတန်ကအဲ့ဒီရှုတောင်းကြည့်တဲ့အခါမှာအရှိဒဒုအတန်ပိတ်တဲ့အခေယားရှစ်လုံးကိုတော်တွေ့တဲ့အဂျီလိုပတ်တင်ဘက်ကတ်ဆိုတဲ့အခေယားရှစ်လုံးဆန်ရင်ဘက်ကအာရခဝအတန်စီဇင်နဲ့เนาะဂျန်နဲ့ 那76個弄တော့97點誒滴97點 තමයි 9လုံးပြန်တွေ့တယ်တဝက်စီးစင်းနဲ့တဝက်ပိတ်တယ်誒滴9လုံး9လိနှဥမ္မာတော့အဲ့တော့6နဲ့9နဲ့73誒滴73ကလွဲရိကြံတယ်16လုံးကအရာခေါ့နဲ့အတန်စီးစင်းနေအတန်စီးစင်းနေဒါဟာအတန်စီးစင်းသလားမစင်းစီးဘူးလားဆိုတော့ရှူတောင်းကကျွန်တော်ကြည့်ပြီးတော့ XRB XK ရဲ့96လုံးကိုအုပ်စုတုံးစုခွဲခဲ့တယ်ဒါလည်းကျွန်တော်လေ့လာခဲ့ပြီးတတိယ အရ бин အခေယ96လုံးပဲကျွန်တော်တို့ကပြအုတ်စုခွဲမယ် ਨੇ စုဘယ်ရှုတော့မှာလဲအတန်ကအခေယတစ်လုံးရဲ့အတန်ကအာဖမိုးပေါ်တို့အရင်တက်ပြီးမှပြဇပ်ပြဖို့လာဒလာတော့မဟုတ်အာဖမိုးပေါ်မှာတက်ပေးပြဇပ်ပြတို့တန်းပြီးတော့ထွက်ကြလာဆိုပြီးရှုတော့မှာကြည့်တယ်အဲ့ဒါလိုကြည့်တဲ့အခါမှာအာဖမိုးပေါ်တို့တက်တဲ့အခေယခုနှစ်လုံးကိုတော့တွားတွေ့တယ်ခွတ်စွာပေါ်ကိုတင်းကိဇ်နော်စတီရလာတို့ခေါ်တယ် အတပမုအတန်ကအပမုဘာလို့မတက်တာကိုအစ်တိဖာလ်နိုင်တဲ့ဂုံကြီးဆိုပြီးတော့ကျွန်တော်တို့ XRBF ခေရ20နဲ့ကိုလုံးကိုအုပ်စုနှစုခွဲလိ ह, ုက်တဲ့ဒါလည်းကျွန်တော်လေ့လာခဲ့ပြီးပြည့်တယ်နောက်နံပါတ်၄စန့်ကျင်တဲ့ရှိတဲ့နံပါတ်လေးကအလစ်တဘကုနဲ့အလင်ဖီတားအစ်တဘကုနဲ့အင်ဖီတားအစ်တဘကုဆိုတာကခေရတစ်လုံးကြီးအတန်ဒီအပမုနဲ့ရှာဂျာမားပဇက်ထက်မှာခဏလေးခဏလေးရက်တန်တယ်အဲ့ဒါကိုအစ်တဘလို့ခေါ်တယ် အဲ um ့တော့အဲ့လိ enfin ုအတန်ရက်တတဲ့အက္ခရာလေးလုံးရှိတယ်ဆောဒောပောဇောအဲ့ဒီအက္ခရာလေးလုံးအဲ့တော့အာရဘီအက္ခရာ20နဲ့6လုံးရှိတယ်၄ကိုနှုတ်လိုက်တဲ့အခါမှာ25ကျန်တယ်75ကအတန်ကျန်တဲ့ဒီဆောဒောပောဇောမှာလွယ်ရီကျန်ရှိတဲ့95လုံးတို့ဒီသူတို့ရဲ့အတန်ကအဖမိုးနဲ့ရှာရဲ့ဂျာမှာဗဇက်နဲ့မှမရက်တမှုတန်းပြီးတော့ထွက်လာတယ်အဲ့ဒီရှူတောင်ကြည့်ပြီးတော့ကျွန်တော်ကအစ်တဘာပနဲ့ invita so piro osuno zu kwege le piro di niyam ma mat che tu mat che ga al izlaq an al isma ka ilmu tajwid tajwid bina yana mat saim bu ta ha so lo shin ilmu sarfi lu qore arbi tadahin at tasain ni a ro tajwid at tajwid mo tajwid bina yana pa ta piro a che kan ne ne nge shi de eh mi ba mya nyi ko mong ma mya ဒါတိထဖို့ရယ်အလ်အစ်လာကနဲအလ်အစ်စမာဒီအ Ilmu tajween na matat sai bu နော် Ilmu tajween na matat sai bu ဒါဆိုလို့ရှိရင်အ Ilmu sarfi လို့ခေါ်တဲ့အာဘီတဒါပညာရဲ့နည်းသက်ဆိုင်တယ်နော်အ Ilmu tajween နဲ့မသက်ဆိုင်ဘူးအဲ့တော့စန့်ကျင်ဘက်ရှိတဲ့အကောင်ကြီးကအလုံးပေါင်းတော့ဘယ်နှခုရှိတယ်လဲ၉ခုရှိတယ်နော်စန့်ကျင်ဘက်ရှိတာကောင်းပြီအဲ့တော့ပြီးခဲ့တဲ့ တင်ငန်းစာပြီးခဲ့တဲ့အင်္ဂါနေ့ပေါ့နော်ပြီးခဲ့တဲ့အင်္ဂါနေ့ကစပြီးကျွန်တော်တို့စပြီးလေလာတာကသူဒီယာမျိုးစားစန့်ကျင်ပဲမရှိတဲ့ဂုံကြီးဟုတ်ပြီနော်စန့်ကျင်ပဲမရှိတဲ့ဂုံကြီးအဲနံပါတ်9မျိုးစားစန့်ကျင်ပဲမရှိတော့ဂုံကြီးများဟုတ်ပြီနော်အဲ့တော့စန့်ကျင်ပဲမရှိတဲ့ဂုံကြီးများဟာရှင်းမျိုးရှိတယ်ပြီးခဲ့တဲ့အပတ်မှာကျွန်တော်အစဖီးရ် အစဖီးရေနယ် इलाके ပြီးနော်အစဖီးဆိုတာကချင်းမြောင်းတဲ့နေရာနေပြီးတော့အတန်ထွက်တဲ့နေရာနေအတန်ကထွက်လာရတိအတွေ့အဲ့ဒီအတန်ကခြုံပြီးတော့ထွက်လာတယ်လေခြုံတန်ပုံစံလေးနဲ့ထွက်လာတယ်အဲ့ဒါလိုလေခြုံတန်ကိုအစဖီးလို့ခေါ်တယ်လေကခြုံပြီးထွက်လာတိအတွေ့အစဖီးလို့ခေါ်တယ်အစဖီးအဲ့ဒီအစဖီးဆိုတဲ့အကောင်ကြီးအတန်ထွက်တဲ့ပုံစံအကောင်ကြီးပေါ့နော် ซิฟาตุนกุปိုင်းဆိုင်เนี่ยเอกียตรงน่องပဲရှိတယ်လွတ်လွဲလीเนาะဒါစန့်နေမဲ့မရှိတော့ຈန်တဲ့26လုံးကအတံမချုံမပူးဆိုပြောစရာမလိုဘူးစန့်နေမဲ့မရှိတဲ့ကုန်ပြီအဲ့တော့ဒီตรงน่องပဲဇိုင်စีนဆอดဇိုင်စีนဆอดလေးတဲ့အတံချုံပြီးထွက်လာတယ်เนาะအဲ့တော့ဒါပြီးခဲ့တဲ့သင်ခန်းစာမှာကျွန်တော်လေ့လာခဲ့ပြီးဖြစ်တယ် ဒီနေ <im> ့ကျွန်တော်၄လာမှာနံပါတ်2ဆန့်ကျင်မဲ့ရှိတဲ့ဂုံကြီးများ၈မျိုးရှိတယ်ဒီနေ့နံပါတ်2ကိုလေ့လာမှာเนาะနံပါတ်2ကဗာလဲ अलqalqal တုကောင်းပြီခုကျွန်တော်နံပါတ်2ကိုအသေးပဲအာရဘီလိုအသေးပဲခေါက် अलqalqal တုတို့မူ qalqalah အသေးပဲဗာလဲအတလ် qalqalah ကျွန်တော်ကြည့်ကြရအောင်ဘစ်စမီလာဟိရဟမန िर ရဟိယမ်ဆန့်ကျင်မဲ့မရှိတော့ဂုံကြီးအမျိုးစားနံပါတ် 2 ارو دي علم التجويد كا عربي لو فيت دي دوي القلقلاي ابينا ايا با دي بي تيبو جنو تي تي بو تبو با رو اسلام دي القران سو عربي لو فيت دي الحديث حديث النبي صلى الله عليه وسلم تمام النبي صلى الله عليه وسلم امي او وارا ميا انو لو فيت تشابه رأينا ما هو بقول القرآن الإسلامي كذي كان القرآن الحديث السنة بونا السنة الحديث ردوه عربي لو في ده راجم لو جنوا اللغة العربية عربي بذا زغالي لامه رامان جنوا قال دبوا قامين يقول القلق القل عربي أبينا عربي أبينا هي لوهن الحركة اللدّرابية، الحركة اللدّرابية، الحركة اللدّرابية، القلب لا سرعة، تُنخابي لو شام. الحركة تزلاو شارة، اللدّرابية لو شاري. တုံခါပြီးလောက်ရှာတာတုံခါပြီးတော့ဒီလိုလောက်ရှာနေအဲတော့အာရဗီတွေကဒီအလ်ကလကလာဆိုတာတမန်တော်မခင်မကလကလာဆိုတဲ့အခေါ်အဝေါ်မရှိဘူးအိမုတဂျဝိလည်းမရှိဘူးအလ်မူစရဖ်အလ်မူတတ်ဖ်သီရ်အလ်မူဟာဒီသ်ဖာမမမရှိဘူးဒါနာမအင်းမ်ဂျီမီယာကအစ္စလာမ်တရားရဲ့ပညာရဲ့အများမပောက်မပပြောက်တော့အောင်အထူးတပိဒီကုရ်အန်ကျမ်းတော်မြတ်ကိုတမန်တော်မြတ်ဆလ္လာလာဟူအလัยဟိဝဆ ల్ల မဖျောက်ခဲ့တဲ့အတိုင်းနာ နောင်လန်နောင်နာမွတ်စလင်များတေယာမန်ဤဒီတိုင်အောင်ဖတ်နိုင်ဖို့ရာအတွက်စီမင်းစီကံပေါင်တွေခက်ခက်ပီးရေတယ်အဲ့ဒီအချိန်မှာမာအူလာမာပညာရှင်များအယ်အိုင်မတ်အီမမ်ဂျီညမာအူလာမာပညာရှင်ဆိုတာကျွန်တော်တို့ जान နေတယ်ကျွန်တော်တိုင်ဝမ်ဤအူလာမာပညာရှင်ကိုကြောက်တာမဟုတ်ဘူးနော်ဒီမှာအယ်အိုင်မတ်အီမမ်ဂျီညကျွန်တော်ရဲ့အစ္စလာမ်တရား၌အီမမ်ဂျီညဦးမာအီမာဘူဟာနီဘားတို့ရာဖီကာမာဖီကအပညာယေ

ကျမ်းမြေယူပတ်တဲ့အခါမှာလှောက်ရှာမှုနဲ့ကိုင်ညီအောင်ဒီအခေါ်ဘော်ကိုတတ်မှတ်ခဲ့ခြင်းဖြစ်တဲ့အဲ့တော့အာရဗီအာရဗီရူမြူလီကသူတို့ကအရင်ခင်မှဆိုးလို့ရှင်ချက်ပြုတ်တော့တဲ့အခါမှာသူတို့ကမလုပ်ရဲလို့ဆိုရှင်အုပ်အုပ်ခဲတုံလုံးတုံမို့ကြောက်ခဲတုံလုံးယူပြီးတော့သတိကံပုံစံလေးထားထားပြီးတော့အဲ့ဒီပုံမှာအိုးပေါ့အိုးတင်နေဟဲ့လားအဲ ซุปยุบปยုတ်ไปเนาะပြီးလို့ရှင်ซุปยุบပဲပြုတ်ကိုဗာပဲချက်ချက်ပေါ့ပြီးလို့ရှင်ထင်းມີနဲ့ထင်းစိုက်တယ်အဲ့တူလိုစိုက်တဲ့အခါမှာအိုးထဲမှာပြုတ်ထားတဲ့ซุปยุบကပွက်ပြီးပွက်လာပြီးဟဟဟာပွက်လာပြီးဆိုလို့ရှင်အိုးကဗာပြည့်တယ်လဲသင်္နာတယ်အိုးကဒီလို قلقلۃ القدر علی النار ရူဖျူရာဘီးယား قلقلۃ القدر အိုးကတုံးခါပြီးလှုပ်ရှားလာပြီးပွက်လာပြီးပေါ့เนาะ စုပွက်လာတယ်ဗောအိုင်လန်နာတွေနီးပေါ်မှာရှိတယ်နီးပေါ်မှ आ, ာရှိတယ်ဒီအိုကစူပွက်ပြီးတော့တုံးခါလာပြီးတဲ့အဲ့ဒါကြောင့်ဒါကလ်ကလဆိုရဲဇကလုံးကိုတုံးတယ်စလိုဒါကအဲ့ဒီအိုကတုံးခါလှုပ်ရှားနေတယ်ဗောနော်ဒါကလ်ကလရာဘီအဘီနာယအတိတ်ပဲတုံးခါပြီးလှုပ်ရှားတဲ့အတိတ်ပဲဗောဟုတ်ပြီနော်တုံးခါပြီးလှုပ်ရှားတဲ့အတိတ်ကအာရဘီရာဘေးနားမှာတုံးတာလေ ဟင်းအိုးလိုပါတော့ကိုမီးမွေးပြီးချက်ပြုတ်တဲ့အခါမှာအဲ့ဒီဟင်းအိုးကပွက်လာတဲ့အခါမှာအိုးကတုန်ခါပြီးလှုပ်ရှားတယ်အဲ့ဒါကို தqalqalatil qidru 'alan nar al qidru sa'u 'alan na mi bama u ga ton kha lhoat sha da go qalqalu so bi ro arab ri ga tong de hobi no aidi qalqala so de za galong wa ha ra go yu bi ro al mutajwid ye shi saung iman ji mya ga

ဖြင့်ဖာရမေအခရာကိုနော်ဟာလတဆူကူနီဆူကူနီာမပဲဆူကူရှိတဲ့ခြေနေမှာပဲအဲ့တော့ဒီနေဒါသတိထားမှယ်ကလကလာဆိုတာကမြန်မာလိုကျွန်တော်တို့ကအများအပြင်ပဲ့တင်သံလို့ပြန်ကြတယ်ပဲ့တင်သံဘောနော်အဲ့တော့မူရင်းဒိတ်ပဲခုနကအာရဘီလိုရပါလေတုံခါပြီးလှူရှာတာ လောက်ရှားတယ်ဆိုတာကတူနေရွိရောကလားလောက်ရှားတာမွွိရောဘူးရှိတဲ့နေရာမှာပဲဟဲ့လားတုံခါပြီးတော့လောက်ရှားနေတယ်။ဘာဖြစ်လို့လဲဆိုရှင်တချို့လောက်ရှားမှုဆိုတာနေရာရွှေ့ရောတယ်လေ။နော်တချို့လောက်ရှားမှုဆိုတာနေရာယွိယောတယ်ဒီကလကလာကတူရဲ့နေရာမှာပဲတုံခါပြီးတော့လောက်ရှားနေတာနေရာမွွိရောဘူးဒါကတဘောပေါတဘောပေါနားလေဘူးအရေးကြီးတယ်နံပါတ်၁နံပါတ်1ကအဲ့ဒီကလကလာ နော်ကျွန်တော်ပဲ့တင်ထံလို့ပြန်ထားတဲ့တုံ္ခါလှုပ်ရှားမှုပြန်ထားပုံမှန်လေးနော်ဒါအများအဖြစ်မြန်မာမိမါတို့ကျွန်တော်တို့ဟဲ့လား the juib ပညာရည်သင်ခန်းသင်တဲ့အခါမှာပဲ့တင်ထံပဲ့တင်ထံလို့ပဲပြောကြတယ်ဥပမာငူရင်အေဘေကပါလဲတုံ္ခါပြီးလှုပ်ရှားတယ်ဟုတ်ပြီဒီတုံ္ခါပြီးလှုပ်ရှားတဲ့ qalqala ဖြင့်ဟဲ့လားယောဖာယမေအက္ခရာ၅လုံးပဲရှိတယ်အဲ့ဒီ၅လုံးကကုတုဘုဂျက်ဒီကုတုဘုဂျက်ဒီ general mummy de la kuna jano di tingan ga as ma no tri pei doare san jin bae shi de kong yi san jin bae shi de kong yi ashitatu arkhawa atan si zin de la ma si zin bu la so de shutdown ni chi de ka ma ekkhaya shi long ga atan ma si zin bu tru atan thwat de nyan ma pei ni de ai di shi long ga ajitu atin pakat ဒီရှစ်လုံးထဲမှာပုတ္တပုဇတ်ပါတယ်ဒီငါးလုံးအက္ခရာငါးလုံးအတန်မထွက်ဘူးဘယ်ဘယ်အခြေအနေမှာလဲအခြေအနေတိုင်းမဟုတ်ဘူးเนาะအခြေအနေဆိုတာကအာဘိအက္ခရာကအခြေအနေမျိုးရှိတယ်နံပါတ်1ကအက္ခရာအပေါ်မှာသတ္တဟဖြစ်ဖြစ်မဲ့ဥပမာကဘပဂျာဒါဟုတ်ပြီเนาะဒီအက္ခရာ၅ခုကျန်တဲ့အက္ခရာတွေဟောပေါ့เนาะဒီအက္ခရာ၅ခုကျန်တဲ့အက္ခရာကသူ့ရဲ့နံပါတ် ติ8 2မျိုးရှိတယ်နံပါတ်1ကဖာတဟားရှိမယ်ဖာတဟားနိယမာပัลကာလမ်ရှိဘူနောကျွန်တော်တိတယ်ခုနပြောလို့ပက်တင်နံနဲ့တိတော့ပက်တင်နံနဲ့မဖတ်ရဘူးဟာဆိုပေါ့ပဲအတန်းထွက်လာပြီလေပက်တင်နံထုတ်ဆရာမလို့ဟုတ်ပြီနော်နံပါတ်2ကကသရာကီတွီဘီဂျီဒီပက်တင်နံထုတ်ဆရာမလို့အတန်းထွက်လာပြီကိုအတန်းစီးစင်းပြီနံပါတ်3ဇောမားရှိမယ်ကုတူ บูจูดูกအတန်းထွက်လာပြီဖတဟကသရဇွန်မာခလခလမရှိဘူးဘယ်မှာဘယ်ခလခလရှိလဲဒီအက္ခရာငါးလုံးပို့တူပိုဂျတ်ကာဖ်တာဘာဂျင်းဒယ်ဒီအက္ခရာငါးလုံးကိုခလခလတုံးခါပြီးလှောက်ရှားတဲ့အတန်းနဲ့ကျွန်တော်တို့တည်တဲ့ပဲ့နေနာနဲ့ဖာမာကဆူကုနှချင်းနေမှာပဲဆူကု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  ဒီအခေယာငါးလုံးပေါ်မှာစုကूंရှိမှာဆိုလို့ရှင်အဲ့ဒီလိုအခြေအနေမှာပဲဒီအခေယာငါးလုံးကိုက ል ကလာတုန်ခါတဲ့အသံနဲ့ဖတ်ရမှာကျွန်တော် tilde ပဲတင်တန်နဲ့ဖတ်ရမှာစုကूंနဲ့ခြေနေပဲเนาะဟုတ်ပြီเนาะအဲ့ဒီလိုစုကूंရှိမှာဆိုလို့ရှင်က ል ကလာတုန်ခါလှုပ်ရှားတဲ့ပဲတင်တန်နဲ့ဖတ်ရမှာဘယ်လိုပုံစံလဲဆိုလို့ရှင်အတန်ထွက်တဲ့အစိပ်ပိုင်းနှစ်ခုကင်းกว่าชิ้นပင့်အတန်ထွက်တဲ့အစိပ်ပိုင်းနှစ်ခု

ကောလို့ဖတ်တဲ့အခါမှာအတန်ထွက်တဲ့အအစိတ်ပိုင်းတစ်ခုကိုကင်းသွားတယ်ပြီးတော့အပေါ်နှခမ်းအောက်နှခမ်းလည်းပွင့်သွားတယ်မေယိုမေယိုအပေါ်မေယိုနဲ့အောက်မေယိုလည်းဟသွားတယ်ကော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 မေယိုလောက်ရှားမှုတစ်ခုရှိတယ်เนาะမေယိုအပေါ်နဲ့အောက်ဟရဲအပေါ်နှခမ်းအောက်နှခမ်းလည်းပွင့်သွားတယ် လောက်ရှာမှုနှစ်ခုရှိတော့เนาะဖတဟမှာတဖတဟကဆရဆိုလို့ရှိရင် ቂ ጢ ጢ လောက်ရှာမှုဟာတခုရှိတယ်ဗာလေမေးစိကအောက်ကိုမေးစိကအောက်ကိုနေ့နေ့ကြာသွားတယ်ကျွန်တော်မေးစိအောက်မှာလက်ကလေးတင်ပြီး ቂ လို့ခဲ့ကြည့် ቂ ጢ ጢ မေးစိအောက်ကိုနေ့နေ့လေးနိုင်သွားတယ်เนาะဒါသူ့ရဲ့ကဆရဖတ်တဲ့အခါမှာဒီမေးယူအောက်ကို मी मीजीबो मीजी အောက်ကိုနည်းနည်းလေးကြာတာကသရရေလှူရှာမှုဓမ္မဓမ္မကြရောနှခမ်းအပေါ်နှခမ်းအောက်နှခမ်းနည်းနည်းလေးဆူတယ်ပုံမှန်လေးကူကူကူနှခမ်းဆူတယ်အဲ့တော့ဖတဟိုင်လှူရှာမှု ਆ မတူဘူးကသရနဲ့ကသရရေလှူရှာမှု ਆ လေဓမ္မနဲ့ဖတဟနဲ့မတူဘူး พอเปลี่ยนกล้องมั้ยฟัตตฮาเนี่ยเลุชามูกะฟัตตฮาเป็นเอคเคียาไปพี่ๆอปอมาฟัตตฮาရှိတယ်ဆိုလို့ရှိရင်เลุชามูณခုเนี่ยดูๆไอ้นี่เอคเคียาရဲ့အတန်ထွက်တယ်နံပါတ်8อปอเมยูอ่อเอาเมยูอปอเมยูอ่ะปွင့်ลวอะไรอปออောက်ปွင့်ลวอะไรပြီးတော့ณခန်းလည်းอปออောက်ปွင့်တယ်ဒီเลุชามูณခုရှိမယ်เนาะกัสเราจ้ะတော့มีซีอောက်กูแน่ๆนี่จ๊ะมั้ยติบีดี บอมมาจ้ะรอณะคั้นสูดเลยปกติเลยปูดูณะคั้นสูดหอบพี่เนาะก้าวพี่กูจะจรสุกุนละเนาะสุกุนสุกุนกะอะโอมิโยออมิโยมหารอบุดาวตริธามั้ยเนาะณะคั้นแล้วไม่สูดปี้ซีละอ่อมไม่จาบุบาผิดโหลเลยสุกุนရှိတယ်အဲ့ခေယာကိုณะคั้นสูดมิละยังบาผิดรอมละไอ้ဒီสุกุนกะบอมผิดรอม တုံမဟောမေစီအောက်ချလိုက်လို့ရှိရင်အဲ့ဒီ සු ကုန်ကဘာဖြစ်ရအောင်လဲကသရ်အသံဖြစ်သွားမယ်တာဘူသရီထားရမယ်တုံမဟော සු ကုန်ကိုကျွန်တော်တို့ကအပေါ်မေယိုအောက်မေယိုတွားပြီးတော့ဖြွင့်မိမယ်ဆိုလို့ရှိရင်ဘာဖြစ်ရအောင်လဲဖတဟအသံဖြစ်သွားမယ်နော်ခဏနေကျွန်တော်တို့ဒီကုတူဘူဂျတ်ကလကလတုံခါပြီးလှောက်ရှားတဲ့အသံကျွန်တော်တို့တိတယ်ပဲ့တင်သံနဲ့ဖတ်ရမယ့်အခေယာများကိုကျူးလွန်တတ်တဲ့ဖတ်မိတတ်တဲ့အမားများကိုခဏနေကျွန်တော် จิมเป่งดีอุปมาเนี่ยตะกว่าอินชาอัลลอฮ์ตะอาลาหอบีเนาะแล้วเราตะข้อญาณโยมเลยตะปัลลาเยอะดีบเตจวีดบินญาเยอะยาอัลกัลกะลาสุระบะปะเลอักขียา5ลုံးบ่เนาะกุตูบูจัดดินกุตูบูจัดดินออฟปอบาจิมดาลที่อักขียา5คู่อโปมามูฮีนสุกุน တမဟောမူယီမဟုတ်တော့စုကွန်းမူယီစုကွန်းဇရာကအပေါ်မှာစုကွန်းမူယီရှိတယ်တခါတရံမှာစုကွန်းကမူယီမဟုတ်ဘူးရက်သွားတော့မှသူကစုကွန်းဖြစ်တာဥမာအူလအူဇူဘီရ బ్బ ิลဖလကဖလကအဒီဖလကနာစဝါတွေ့မူယီကဖာလကကောကောဖတဟရက်လာတော့မှအဒီဖတဟကပါတယ်စုကွန်းအတန်ဖြစ်တော့တာဖလကဟုတ်ပြီနော်အဲ့တော့ ဒီအခေယ၅ခုကသူတို့ရဲ့အပေါ်မှာမူရင်းစုကွန်းပဲရှိကြီးတုံးဟောရက်လိုက်တဲ့အတွက်ကြောင့်မူရင်းစုကွန်းစုကွန်းဖြစ်သွားတဲ့မူရင်းမဟုတ်တဲ့စုကွန်းပဲရှိရှိအဒီအခေယ၅လုံးရဲ့အတန်ကိုကျွန်တော်ကအတန်ထွက်တဲ့အစီအ반ကိုကိမွာခြင်းပေးအတန်ထုတ်တယ်နော်ပြီးတော့ခုနပြောတဲ့ဖတ်တဟကစရောဇောမရဲ့လောက်ရှားမှုနဲ့꿰ပြရတယ်မတူဘူးနော် ဖတဟကသရဇမ္မာဒွေတန်ထွက်လို့ရှားမနေမှုဒူဖတဟဆိုတာကအပေါ်မေးရောအောင်မေးရောဟထွားတယ်နှခမ်းလဲအပေါ်အောင်ဟထွားတယ်ဇမ္မာကနှခမ်းစုပဲကသရကမေးစီအောင်နဲ့နဲ့ကြားတယ်ဇုကွန်းကတီလုတ်ရှားမှုနဲ့တခုမှမရှိဘူးဟုတ်ပြီနော်ဒါကျွန်တော်တွဘောက်ပါပြီနော်ဒါဆိုတွဘောက်ပြီဆိုလို့ရှိရင် data qalqala ပဲလေနော် qalqala အခုကျွန်တော်နိုင်ရှင်းကြည့်မယ်နော်နိုင်ရှင်းကြည့်မယ် บาวนิ่งชินจำได้するရှင်คุณน่ะပြောတယ်ซุกูนအခြေနေဒီอักขียာ၅လုံးซุกูนအခြေနေရယ်กัลกะลาချင်းနေရယ်มุตะฮัรริกมุตะฮัรริสล่ะฟัตฮากัสเราะดอมมะတ်ကိုကိုရှိမယ်အခြေနေဟုတ်ပြီเนาะအဲ့တော့ซุกูลကျွန်တော်บะဒီกุตูบูจัตอักขียာ၅လုံးอ่ะနေပြီးတော့บะကိုဥပမာယူမယ်เนาะနံပါတ်1ซุกูนအခြေနေซุกูဆိုรากะซากินဗောบะရဲ့အပေါ်မှာซุกูนရှိမယ် အဲ့တော့ဘလိုတံထွင်မလဲအပအော်ပထမပလကလာမထုပ်သေးဘူးပဲ့တင်နာမထုပ်သေးဘူးခလကလာတုံခါလှုပ်ရှားတဲ့အတံမထုပ်ခနဲ့အပ်အပ်အပ်တော့အတံဘလိုထွက်တယ်လဲတံထွက်တဲ့ပုံကဘလိုလဲအစိပ်ပိုင်းကခုထိတွေ့တယ်ဟုတ်တယ်နော်အပေါ်နဲ့ခန်းနဲ့အောက်နဲ့ခန်းအပ်အပ်တပလကလာပဲ့တင်နာနဲ့မထုပ်သေးဘူးနော် อตันถั่วได้สิทธิ์ไปณခု ठी တွေ့တယ်ဟုတ်တယ်เนาะဒါสุกูနေချင်းနေအဲ့တော့လှောက်ရှားမှုရှိသလား up လှောက်ရှားမှုဆိုတာခုနဆိုလိုတယ်အပေါ်မေးရောအောက်နမေရောပွင့်လာ up မပွင့်ဘူးနှခန်းสูดล่ะตอมมาလို့မสูခုမေးစီရောအောက်ဆင်းသလား up မဆင်းမှုမရှိဘူးလှောက်ရှားမှုရှိလားမရှိဘူးကောင်းပြီနံပါတ်1 qalqala ပယ်နေနာနဲ့ခုတုံးခါပြီလှောက်ရှားတယ်တန်းနဲ့ထုတ်မယ် up အဘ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 တုတ်ခအဘဘဘဆိုတာကလကလဘကျွန်တော်ရဲ့အစက်ကိုတခြားခံစားကြည့်အဘအဘအဘနှခါတော့လှ üş ားမယ်ဒီနေနေနော်ဒါပေမဲ့အပေါ်မင်းယူအောက်မင်းယူမဟာရဘူးဖတ်တာဟာလှ üş ားမှုတစ်ခုရှိတယ်အပေါ်မင်းယူအောက်မင်းယူဟရတယ်အပေါ်နှခါအောက်နှခါလည်းပွင့်တယ်ဒီကလကလ เปดีนันရှိတဲ့အခေယာကိုဖတ်တဲ့အခါမှာနှခမ်းကတော့ပြွင့်မတန်းထွက်မ आओ ဒါပေမဲ့ဖတ်တဟားနဲ့ကြွာချတာပါလေအပေါ်မင်းယူအောက်မင်းယူမပြွင့်တော့ဘူးအဘက်အဘက်ဟုတ်ပြီနော်ပြီးတော့နှခမ်းဆူလာတော်မှလိုမဆူဘူးမင်းစီရောအောက်စင်းလည်းအဘက်အဘက်အဘက်မင်းစီလည်းမစင်းဘူးဒါအောင်ဆူလိုတာနော်လှောက်ရှားမှုကွဲပြားတယ်ဆိုတာအောင်ဆူလိုတာ ကောင်းပြီနံပါတ်3ကမူတာဟရီဒီနေရာမှာတကုတ်တတိပြေးခြင်းတာကဒီအရင်ကအာစာအုပ်ရှိခဲ့တယ်ပုံမှန်မြန်တို့မဟုတ်အာညီငယ်ညီမငယ်မြန်ဒီနေရာမှာအာစာရိုက်တာမားတာတယ်เนาะဒီနေရာဟိုဒါမူတာဟရီလို့ပြင်ပြင်ပြင်မယ်เนาะနံပါတ်3ဒီအောက်ကမူတာဟရီပထမစာစာရိုက်ထားတာကတ alq ာလို့ရိုက်ထားတယ်ဒီနံပါတ်3ကိုအောက်ဆုံးက ဒီနေရာလေးကိုမူတာဟရီလို့ပြင်ပေးမယ်เนาะမူတာဟရီဆိုတာကဖတ်တဟကသရဇမ်မာရှိတယ်ဆိုစီတဲ့အက္ခရာကိုမူတာဟရီလို့ခေါ်တယ်ဟုတ်ပြီနော်ဒီနေရာကိုမူတာဟရီလို့ပြင်ရေးပြီမယ်เนาะပလကလာကအာစာစီစာရိုက်မားထားတာဟုတ်ပြီနော်ဒီနေရာမှာဒါမူတာဟရီလို့ပြင်ပေးမယ်เนาะ အဘီအဲ့တော့မူတဟရီဆိုတာကအဲပာကူကိုကျွန်တော်ဥပမာယူတာတွေ့ရေပုံမှာဖတဟရှိမေတွေ့မှာအောက်မှာကသရရှိမေတွေ့မှာအပေါ်မှာသမားရှိမေအဲ့တော့အဲ့လိုချိန်မှာအတံထွက်တာပါလေအစိမ့်ပိုင်းကခုကင်းွားတယ်ဘဘီပူဟုတ်တယ်နော်အစိမ့်ပိုင်းကခုကင်းွားတယ်အတံထွက်တဲ့အစိမ့်ပိုင်းဒီနေရာမှာဘကိုတံထုတ်တာနှခန်းခုကင်းွားတယ်ပထမစေနေတယ်ဘဘီ บูเนาะအတန်ထွက်တဲ့အစိမ့်ပိုင်းတစ်ခုကင်းသွားတယ်လောက်ရှားမှုရှိလားရှိတယ်လောက်ရှားမှုဆိုတာပြောဆိုလို့တာလေဖတဟကအပေါ်ဘာအပေါ်မေယိုနဲ့အောက်မေယိုကင်းသွားတယ်အဲ့ဒါလောက်ရှားမှုဆိုဆိုလို့တာเนาะဘာဒွန်မာကြတော့နှခမ်းစုတယ်ဘူเนาะကာစရာကြတော့ဘီနှခမ်းအမီစီအောက်ကိုနည်းနည်းလေးဆင်းလာတယ်ဒါကိုဆိုလိုတာเนาะဟုတ်ပြီเนาะ အော်မမတ်ချက်ကလေးဒါတွေမတ်ချက်လှောက်ရှာမှုဆိုတာကဖတဟ်ဒီမေယူးပွင်ရီဘဇဟ်ဒီလှောက်ရှာမှုနှစ်ခုရှိရနော်မေယူးလဲပွင်လဲဘဇလဲဟ်ရဖတဟ်မှာဓောမားကြတော့မေယူးပွင်ရီနှာခမ်းစုဒီကသရကြတော့မေယူးပွင်ရီမေစီအောက်တို့ကြာဒီစုကုန်ကမေယူးပွင်ရီဘဇ်မဟာပါနော်ဒါစုကုနဖတဟ်ကသရဓောမနီ ကိုပြရတဲ့လှူရှာမှုဒါကောကျွန်တော်တဘောပေါောက်နားလင်ဒါဖတ်တဲ့အခါမှာမှားတတ်တော်ဘူးဟုတ်ပြီနော်ဒါဒီ၃ခုကိုနိုင်ရှင်ချင်းဖြစ်တယ်။အခုဒီခုကျွန်တော်တို့ခုနနိုင်ရှင်သွားတယ်လို့ပဲဒါကျွန်တော်တို့ရဲ့ဗဇက်တွင်းမှာလှူရှာမှုကိုပုံနဲ့တော့ကြည့်ကြရအောင်။ခုနနိုင်ရှင်သွားတဲ့ပုံစံ၃ခုပေါ့နော်။ကျွန်တော်နိုင်ရှင်ကြည့်မယ်နော်။ညာဘက်အနေစကြည့်ညာဘက်ပုံကြည့်လိုက် ညာဘဲပုံကဗာရဲ့အပေါ်မှာစုကုရှိတာအပ်အပ်ပဲ့တင်နာပလကလာမထုတ်ရဘူးအပ်ဘဇက်ဘဇက်နှခန့်နှခန့်ဆီနေတယ်နော်ဒုတိယပုံစံကပဲ့တင်နာပလကလာတုံခါပြီးလှုပ်ရှားအပ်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 အဲ့မှာလှုပ်ရှားမှုအပုံမဲစီအောက်မဲစီပွေနလာမဟာဒလာမဟာဘူးနှခန့်ဆူဒလာမဆူဘူးမဲစီအောက်စင်းလာမစင်းဘူး ဟုတ်ပြီနော်အဲ့တော့တတိယဒီပဲဘယ်ပဲတောင်စုံကားဟာကြတော့မူတာဟရစ်နော်ဘာရဲ့ပုံမှာဖတ်တဟရှိမယ်တို့မဘာရဲ့အောက်မှာကသရရှိမယ်တို့မဘာရဲ့ပုံမှာသောမရှိမယ်ဆိုလို့ရှိရင်နော်ဘ်ဖတ်ကြည့်မယ်ဘ်ဘီဘူအဲ့တော့봐ပြင်မလဲဘလို့ဖတ်တဲ့အခါမှာအပေါ်နေဒီမေးယူမေးယူအပေါ်မေးအောက်မေးဟရွားတယ်ဘဟုတ်တယ်နော်ဘီကြတော့မေးစီအောက်နေနေကြတယ်ဘူကြတော့နှခန်းနေနေစုတယ် တော့ကမတူဘူးလှောက်ရှားမှုမတူဘူးဆိုတော့ကိုကျွန်တော်တဘောပေါက်နားလေပို့ရအရေးကြီးတယ်တကူတဘောပေါက်ပြီဆိုလို့ရှင်ကျွန်တော်ကဖာတဟကဆရိုနဲဇိုမနဲစုကုနဲမမားနိုင်တော့ဘူးအတန်ထွက်တဲ့ပုံစံ။နောက်ပြည့်လို့ဆိုလို့ရှင်အတန်ထွက်တာကနှခမ်းလှောက်ရှားတဲ့ပုံစံကွဲပြားတာနဲ့အတန်ကလည်းပြောင်းသွားတယ်။အဲ့တော့နှခမ်းလှောက်ရှားတဲ့ပုံစံမမ်မအတန်ကမမ်မဖြစ်တယ်။အဲ့ဒါကြောင့်မလို့ဒီ ตวาบเนาะตวาမရှိတဲ့လူတွေကเนาะဒီနှုတ်ရှာနဲ့ตวาနဲ့တွဲပြီးအတန်ထွက်ရတဲ့စကားလုံးတွေမှာမပီတာနိုင်ဘူးဥပမာပြန် bold bold solution အန်ตွာနဲ့ထောက်အောင်အန်ตွာပြီးမှရှိတယ်တဖုံနေနဲ့ထောက်အောင်ตวาตวาမရှိတဲ့လူတွေအဲဒီ bold walad walad غير المربوبي wal غير المربوبي no waladdeen waldall เนาะฟังดิช่วยรู้จริงๆเลยอตันนะเน้นเลยอ่าลวยรอดแต่แต่เจ้าไม่รู้ที่ลบชาหมดปุ๊ยตะบอบปอกหมดเยจีนะหอบีเนาะดาคุณะอัลกัลกะดูตองขาบีลบชาได้อธิเบเลยตะบอบปอกบีตองขาบีลบชาได้อตันเนี่ยเท่าเอามาอีกอย่าง5ลงไปရှိတယ်กุตูบูเจดินเนาะดาสั่นญิไม่มีရှိတယ် ကုံကြီးလို့ခေါ်တဲ့ဆိုလိုတာက RBK 226လုံးရှိတယ်နော်တုံးခါပြီးလှော်ရှားတဲ့ပဲ့တင်နာနဲ့ထောက်ရတဲ့အခေယား၅လုံးရှိတယ်။ကျန်တဲ့24လုံးကပဲ့တင်နာနဲ့မထောက်ရဘူးဆိုတော့ပြောစရာမလိုဘူး။ဒါပေမဲ့တိတော့တိရမှာပေါ့နော်။အဲ့တော့ဆိုလိုတာကကျန်ရှိတဲ့အခေယားကကလကလအခေယားစန့်ညီမဲ့မရှိဘူးအခေါ်ပေါ့။ဒါစန့်ညီမဲ့မရှိတဲ့ကုံကြီးလို့နော်ခေါ်ခေါ် ED ခေါ်ဆိုကြရတယ်ပေါ့အီမန်ကြီးများကနော်။ကောင်းပြီ qalqalan nam yoe shi de qalqala soa tiktok kha bi lou sha de tan ne yoe pha ya me pe tin tan ne yoe pha ya me a atan nong bo no na myoe shi number 1 ka kubro qalqala kubro qalqala kubro zaga ne ne po bi lo pin tan ne tong kha lou sha mu bae chain ma le so lo shin a ke yoe တုံခါပြိလှုပ်ရှားမဲ့အခေယား၅လုံး၅ခုပေါ့နော်ကုတုပုဇက်တဲ့အဲ့ဒီ၅လုံးเนี่ยတစ်ခုခုအပေါ်มาရက်လိုက်มั้ยဆိုလို့ရှိရင်တုံခါလှုပ်ရှားတဲ့အတန်နည်းနည်းပုံပြီးတော့ပြင်းတယ်တို့အဲဒီအဲ့ဒီအခေယား၅လုံးကဇကလုံးနောက်နောက်ဆုံးมาရှိမှာဆိုလို့ရှိရင်တို့မောအာရတော်ရဲ့နောက်ဆုံးมาရှိမှာဆိုလို့ရှိရင်ဥပမာ kul a'udzu birabbil falaq falaq no falaq အဲ့လိုတတိထားมั้ยနော် فلق ا ဲ့လိုမချားရဘူးเนาะမချားရဘူးအတန်ဇက်တိုက်ထွက်လာမယ်ဖလကဖလကအပြိလူလလမ်เนี่ยကอฟมาจามาမချားနေဘူးဆက်နေတယ်กุลอะอูซุบิร็อบบิลဖလฏဖလฏဖဖလฏကာมาပြည့်စင်တယ်เนาะဖအပေါ်မေးအောင်မေးကာအတัวဟာလိုင်ဖတဟတ်ရာဘီအန္တကူလှုပ်ရှားမှုတတိထားမယ်ပြောတာပေါ့เนาะဖလက ဖလကူဖလောက်ပဲနော်မေယုမဟာဘူးဟိုင်ဖတဟာတန်ဖြစ်ရောမဲကောဆိုတော့တန်ဖြစ်ရောမဲနှခမ်းမစူဘူးဖလကူဖလကူအဲနှခမ်းစူလိုက်ရင်ကူဖြစ်ရောမဲဖလတိဖလတိအဲကီလို့ဖတ်လိုက်ကဆရာတန်ဖြစ်ရောမဲအဲဒါကြောင့်တို့ကျွန်တော်တို့ဒီအ Ilmu Tajwid ကိုတိကျမှလေ့လာပဲဟောနော်ဒီဖြစ်လူနယ်စကားတွေပြောတဲ့ เป้เมียอบิช่อแฟรโลเมียเป้เมียเนี่ยคุณน่ะเลุช้างูน้ามาเลยเพเนอูลอะรุซุบิร็อบิลฟะลักอูรูปพันธุ์เลยบาพิดว่าเลยปอสุฟัดเปดินัมหุบเนี่ยสุกูนะตัยไม่หุบเนี่ยปอรูปบาพิดว่าเลยฟะตะฮะตันผิดออกเลยเอายุยุนี่เปนเนาะฟะลักอูดิอตันเลุช้างูตรีทาสุกูเนี่ยเลุช้างูก็อะปอเมยูออมิออมิยูมาป่นรอกู နောက်တွင်ဖာတဟတ်ခရမေမှာတွင်ဘူးနှခမ်းလည်းမစုဘူးဆိုရင်ဗောမာတန်ဖြစ်တော့မယ်မေဇီလည်းအောက်မချနည်းနည်းမချဘူးချရင်ကစရာတန်ဖြစ်တော့မယ်ဆူကွန်းကထောက်ရှာမှုဟာနှခမ်းလေးပဲဒီလိုလေးပဲနည်းနည်းတွင်တယ်ဖလာပုဖလာပုဟုတ်ပြီနော်အဲ့တော့ဆိုလိုတာကကလကရကုဘရအာပယ်နန်ကအနှဲငယ်ပြင်းထန်ပြီးထုတ်ရမယ် အဲပ uh, no? e ေးနေတာကိုပြန်ဟန်ပြီးထုတ်ရမယ်မျိုးစံနံပါတ်1ပေါ့နော်။ဘဲချီနေမှာလေကိုတူဘူဂျတ်ဒီအခေယား၅လုံးကအာရတောရဲ့နောက်ဆုံးနောက်ဆုံးနေရာမှာရှိမှာဆိုလို့ရှိရင်အဲ့ဒီနောက်ဆုံးမှာတတိထားမှာကဒီအခေယား၅လုံးရဲ့နောက်ဆုံးအခေယားစုကု nga မူရင်းစုကုမဟုတ်ဘူး။ဟုတ်ပြီနော်။စုကု nga မူရင်းမဟုတ်ဘူးရက်လိုက်တော့မှာစုကုဖြစ်သွားလေကိုပိုရောကကိုပိုရောရဲ့စုကု nga မူရင်းမဟုတ်ဘူးနော်။အဲ့တော့ဖလာကို muhitu no? muhitu oh muinga muhitun tun tun dhammatain dhamma naku ya lai dai ka ma di dhammatain ga sukun phit twar de muhitu no da ko mu yi ma de sukun nukora. Okay, kho ra as sukunu la aridu bo no mu yi ma de sukun ho pi no kasab kasab mu yi ga ba le kasaba muíng à, yê lai đó kasab kasab no kasab obi no bahij bahij no muíng à bahi bahijun jun, jun muíng à bahij ahadun dun yê lai đó ahad ahad no, con nãy bi ở đâu ahad alo hane da ne ja ma ma cha ya bu no ahad elo ma cha ya bu chai ma raw me no ahad set ni da no ek kia na khu ga atan le set pi lo thwa ya me ahad ahad the elo ma hou bu no da le tal qala yu pha de kha ma phit po da de a ma de myo hou pi no ha u ha pu di ne ma athu de min နောက်ဆုံးရတဲ့ကလကလာအခေယအပေါ်မှာတသဒီဒ်ရှဒရှိမယ်ဆိုလို့ရှိရင်တသဒီဒ်လူလကိုရရှဒလူလကိုရရှိတယ်ဆိုလို့ရှိရင်ဆိုလိုတာကအခေယအပေါ်မှာတသဒီရှိလို့ရှိရင်အဲ့ဒီအခေယနှလုံး၊မူရင်းကနှလုံးစင်ပေါ်နှလုံးစင်မြန်မာလိုနှလုံးစင်နှလုံးဆိုတော့ပဲ့တင်နာကဘဲဘဲအခေယနှလုံးစင်ဒီအခေယ၅ခုထဲမှာတယ်။လုံးလုံးပေါ်မှာတသဒီရှိမယ်ဆိုလို့ရှိရင်ဘဲအခေယကိုထုတ်ရမှာလေ nitrogen nitrogen ปုံปงษันตูหนีได้ nitrogen ဥပမာဒီခုကျွန်တော်ဥပမာမှာ half all nitrogen cough nitrogen ပထမ cough ကိုမထုတ်ရဘူး배တိုင်းน่ะဒုတိယအလုံးထုတ်အောင် half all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  ဒီနီယမ်အမလေးခုနလိုပဲအတန်မချရဘူးเนาะဥပမာ half all half ပေါ့ဆိုမာရွားမေဒီမှာစက်တာမရှိဘူးဒါစက်တာလို့ခေါ်တယ်စက်တာဆိုရပါလေအသက်မရှူပြင်းနေခဏရက်ချင်းနော်ဒါလူတော်တော ओ, ओ ်များများမတတ်တဲ့ half ပေါ့နားလိုက်တယ်နားလိုက်တာတတိထားပြီလား half ပေါ့အဲ့လိုမနာရအောင်ဇက်တိုက် half ပေါ့ half ပေါ့ပထမကော့ ఫ్ မာပထမကော့ ఫ్ ကအတန်ထွက်တဲ့အစိပ်ပိုင်းတစ်ခုကိုချီးတွေ့တဲ့ဆက်ဆက်တဲ့ဒီမှာပွင့်နေဇက်တိုက်ပဲနော် half ပေါ့

เดะอโลมนายากุนายมารอเนโอเคเนาะตะโกตรีท้าเมก้องบิเออดุติยาမျိုးသားကဆိုရောဆိုရောဆိုတာကအနေငယ်ပက်တင်နံရဲ့အတန်တော့အနေငယ်လေးပဲဒီပက်တင်နံလေးအနေငယ်လေးယော့မယ်မို့ဗျာเนาะအနေငယ်ယော့တာဗို့ခုနလောက် ပဲနေながらနေမပြင်းမှုနည်းနည်းလေးညော့မယ်။ဘယ်ချိန်မှလဲခုနကပဲ့တင်သံအ ል ကလာတုံခါပြီးလှုပ်ရှားတဲ့အတန်နဲ့ထွက်ရအောင်မယ်အခေယား၅လုံးတို့ဒီအာရတော်ရဲ့အလဲမှာရှိလို့ရှိရင်တုံ့မှုဇကလုံးတစ်လုံးရဲ့အလဲမှာကြာမယ်ဆိုလို့ရှိရင်အဲ့တော့ခုနကအတန်ပြင်းတဲ့ကုဘရောနဲ့ဆုဘရောနဲ့ပါကွဲတာလဲကုဘရောကအခေယားအာရတော်ရဲ့နောက်ဆုံးမှာရှိမယ်။ဒီအခေယား၅လုံးကတစ်လုံးလုံးပဲတစ်လုံးပဲဖြစ်ဖြစ်အေးဒီအခေယား၅လုံးပဲလုံးပဲဖြစ်ဖြစ်

yadkhuluna ala dimbin wa yad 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 khuluna no da suwaro so, a lo ko boro ne suwaro pye na ne yor na ne ba kwale pye na ga di kutubujat de ekhiya nga lon lu di aya dot da aya nao sun niya ma cha me pi do thoro ye suku nga mu yin suku ma ho bu no suwaro jaro atan ne ne le yor pe di na de ne ne yo me eh ba chin ni me lo le တကယ်၍ဒီအခေယားငါးလုံးတို့ဒီအာရတ်တော်ရဲ့အလဲမှာတို့မှုစကလုံးတစ်လုံးရဲ့အလဲမှာကြာမယ်ဒီဆူဘရာရဲ့စုက္ကံကမူရင်ဆူဘရာရဲ့စုက္ကံကမူရင်စုက္ကုန်မူရင်စုက္ကုန်ဖြစ်တယ်နော်ယူတဝီမူယုဂ်စီရူနာဝတဂျာလူနာယဒခူလူနာဒဒပေါ့နော်နီယွန်ဖီကူဇူဝလာတုစတိတ္ wala tushtiq wahdina fansab wa ila rabbika farab ah eror da ko borone so wora so biro la myo shi de no kal kal kam i ko chan lo da di ni tingan sa ye naw so mat che ah mat che mat che so da ga mat da ya mae che ma da de che qalqalam yu paragama ma tadde pa mat tadale number 8 mattha amana number 8 ga di akhe yue di ekkhaya nga khu kootu ku jet nga khu ye apoma shadda shi me no shadda shi pi lo ekkhaya ye ale ma sagalong to sorry sagalong to long ye ale ma ja me to mo aya to to long ye ale ma ja me apoma shadda shi qalqalam lo ao pedi na na ma thaw ao mu how got طالع ربنا رببنا อลูเป็ดนี่น่ะไม่ท่องอ่ะดูบ่ออกเลยเนาะเออดิอักษรงาลงที่เอามาตัชดีดเดชิเมชิบิรอายะห์ต่อเยอเลมารู้มูซิกลงตรงนี้อเลมาชิยเป็ดนี่น่ะไม่ศิบูนอกซ้อมมามาชิมาเนาะฮักกัตเนาะฮักกัตฮักกัตอลูไม่ท่องอ่ะเนาะอัตตอลาอ่ะ

ပင် inama မထောက်အောင်။ဟုတ်ပြီနော်ဒါ match number 1 match number 1ရပါလေဒီအခေယား၅ခုကုတုပုဇတ်ကအဘောမတရှိရှိမဲ့ရှိပြီးတော့အရရတော်ရဲ့အလဲမှာရှိရင်ဒီအခေယား၅လုံးကိုပေါ်ကပါမထောက်အောင်ဒါ match number 1 match number 1ကအကေယူခုနခုနကျွန်တော်ပြောတော့တယ်နော်ခုနကျွန်တော်ပြောတော့တယ်ဆရာပြောတော့တယ် အကေဒီအခေယာငါးလုံးရဲ့အပေါ်မှာတရှိတရှိမြင်ဒါပေမဲ့အအရတော်ရဲ့နောက်ဆုံးမှရှိရင်တော့ဟလာဒုတိယအခေယာ၄လုံးစင်ဖို့တို့ကပထမတစ်လုံးမှဖက်နေတာမထောက်ဒုတိယမှာထုတ်အောင်မယ်ဟောက်ကိုဟောက်ကိုဟောက်ပေါတန်းထုတ်အောင်မယ်နော်ဟောက်ကိုစမချရဘူးချိုင်းပါမယ်ဟောက်ကိုဟောက်ကိုဟောက်ကိုနော်အဲ့တော့ ဒုတိယအက်ခရယာကိုပါလောက်အောင်လည်းပဲ့တင်ထောက်အောင်ဟုတ်ပြီနော်အဲ့တော့အကေရွေးကလကလာရဲ့အက်ခရယာများဖြစ်တဲ့ကုစုဘူဇတ်တမော of တောဘာဂျင်ဒယ်တို့အဲ့နဲ့မှအက်ခရယာတခုခုပေါ်မှာရှဒါရှိမယ်ရှဒါဆိုတော့တက်ရှိဒီလို့ပြောတာနော်တက်ရှိဒီရှဒါလူတွေရှဒါရှိပြီးတော့အဲ့ဒီအက်ခရယာပေါ်မှာရှဒါတက်ရှိဒီရှိတဲ့အက်ခရယာပေါ်မှာရက်နာမယ်ဆိုလို့ရှိရင်ပဲ့တင်ထန်ကဒုတိယအက်ခရယာကိုပဲထုတ်ရမှာနော်ဟုတ်ပြီနော် ဘာဖြစ်လို့လဲဆိုလို့ရှိရင်ပထမအေခေယကအတန်ထွက်တဲ့အစိပ်ပိုင်းနှစ်ခု ठी တွေ့ချင်းပြီးအတန်ထွက်ပြီးတော့ဟလာဒီထရ ோம் ဟိဒရ ோம் ပေါင်းစပ်တဲ့အတွဲကြောင်းပဲ့တင်နာမရှိဘူးဆိုလိုတာကဒီအတန်ထွက်တဲ့အစိပ်ပိုင်းနှစ်ခုဟာဖိုဟာဖိုဟာဖိုအတန်ထွက်တဲ့အစိပ်ပိုင်းနှစ်ခု ठी တွေ့တယ်ဒါပထမအေခေယအရောဟာဖိုဟာဖိုဒုတိယအေခေယကိုတန်တော်မှာဟာဖို

နော ale, de, ga, ်คุณน่ะပြောလဲပြောတော့ပါတယ်လှူရှာမှုမာတစ်ဖြစ်ပေါ်တဲ့အမားလေးကြီးကလကလာယုတ်ပါတဲ့ခါမှာနံပါတ်1အမားကဘာလဲဖြစ်ပေါ်လက်တက်တဲ့နံပါတ်1အမားကကလကလာကိုနော်ဖတဟကစရဒမရူနဲ့အတန်နဲ့တွားပြီးတော့တွားတူတာဆိုလိုတာကคุณပြောလို့လို့ဖတဟကအပေါ်မေးဦးအောက်မေးဦးပြင်နေဖတဟတန်ဘောမာကနှခန်းဆူတယ်နော်အဲကစရကမေးစီအောက်နေနေကြာတယ် စုကွန်ကာဒီလှောက်ရှားမှုတုံးခုနဲ့ဘာမှမတတ်ဘူးမပတ်တတ်ဘူးဆူလူရာကကလ်ကလာပေဒီနအတန်ထုတ်တဲ့အခါမှာအပေါ်မီယိုအောက်မီယိုပြွင့်မိမယ်ဆိုလို့ရှိရင်ဖာတဟအတန်ဖြစ်ရောမယ်ဥပမာပြင့်ဝတ္တဘဝတ္တဘဟာအပေါ်မီယိုအောက်မီယိုပြွင့်လိုက်ပါပြီရောမယ်ဖာတဟအတန်ဖြစ်ရောမယ်တို့မဝတ္တဘဝတ္တဘခုနကန်းစူလိုက်ရင်ဗောမအတန်ဖြစ်ရောမယ်ဝတ္တဘီ ဝဒ္ဘီန no? ော်ပက်တင်နာတော့ထုတ်ပါရဲ့ဒါပေမဲ့မေ द, းစီအောက်ကြရင်ကသရတန်ဖြစ်တော်မယ့်ဒါဖြစ်ပေါ်လာတဲ့အမှာဒါသရီထားမဲတဲ့ဟောပြီနော်အဲတော့နောက်တစ်ခုကဒီကလ်တလာဖတ်တဲ့အခါမှာဟမ်ဇာတန်ထုတ်မိတတ်တယ်ဥမာ unhuwallahu ahad ahad နော်ဟမ်ဇာတန်သရီထားမိလား ahad ahad ဟာအဲ့လိုဟမ်ဇာ ဂါလီယနော်မှာ함자မရှိဘူးအဟဒ်ဒဒဆိုပြီးတော့함ဇာကသော်မီတဲ့တ라우သတိထားမယ်အဟဒ်တလောက်ဒါအဟဒ်함ဇာကမရှိဘူးနော်တချို့ဖြစ်ပေါ်တဲ့မှာအဟဒ်အဟဒ်ဒဒဆို함ဇာကထွက်တယ်ဒါလည်းဖြစ်ပေါ်တဲ့အမှနံပါတ်3ကအဲလိုကလကလာကိုအတန်ကိုတတ်မှတ် noun ထက်ပိုပြီးတော့စွဲတာဘယ်လိုလဲဥမာ ခုနအ ah bon ah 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 ာဟဒ်ဗောန ah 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 no, ေ i, ida, ာအာဟဒ်အာဟဒ်အာဟဒ်ဒဒီလောက်ပဲအာဟဒ်အာဟဒ်လို့တတ်မှတ်တဲ့မုံုံနဲ့ပိုးအတန်ဆွဲမိတာဒါလည်းအမဖြစ်ပေါ်တဲ့အမဒါသတိထားအာဟဒ်အာဟဒ်ဒီလောက်ပဲအာဟဒ် not to be ဒီမမျိုးပဲမှာဖတ်မိတဲ့နေရာလုံမိတဲ့တည်းလေအထူးတ biệt လို့ခမ်းမာဒီမှာဖတ်တာ နေ no, so really ing, no ာ်ဘီလွေဝွတ်ကြောင့်လည်းမနော်လူတွေနောက်အောင်ဖတ်တဲ့အချိန်မှာသူရဲ့အတန်ကိုတော့လူတွေအလုံးကြားစီချင်းလားကုလ္လုဟူအလ္လာဟူအဟာဒ်အမလေးတော့ဒါခါလေးအဟာဒ်ဆိုပြီးတော့အဲ့လိုအမှားဖြစ်တယ်တပုတ်တိတပုတ်အဲတရီထားမယ်ပေါ့နော်အဟာဒ်အဟာဒ်မဟုတ်ဘူးနော်အဲ့တော့ကလကလပယ်ဒီနာကိုကလကလနောတုံးခါပြီးတော့ ထောမက်အတန်ကိုတတ်မှတ်တဲ့နှုန်းနဲ့ပို့ပြီးတော့ဆွဲမိခြင်းဒါလဲအမာတမျိုးနံပါတ်၄ကနော်ပဲ့တင်နာမထုပ်ဘင်းနဲ့ဖတ်မိတာဥမာရဟောဝီကိုယော့ဝီယော့ဝီအဲ့လိုကလကလာပဲ့တင်နာမထုပ်ခင်းနဲ့ဖတ်တာဒါလဲအမာပဲဒါသတိထားရမှာเนาะယုဘေဆွေဟူနာယုဘေဘေယုဘေဆွေရူ ယုပ္စီရူယုပ္စီရူကလကလပယ်ဒီနာမထုပ်ပေးနေယုပ္စီရူနာလက်အမာမျိ क ल क ल ုးယဒ်ခူလူနာဒာနောယဒ်ယဒ်ခူလူနာယတ်ခူလူနာဒေဆိုရပယ်ဒီနာမထုပ်တယ်ပဲနဲ့ပြက်တော့ကြည့်အတန်ပြက်တော့ကြည့်ဖတ်တယ်အမာမျိုးလေဖြစ်ပေါ်တတ်တယ်ဒါ리고ကျွန်တော်ကဒံဘီဟွန်အတူမတ်ချဲဆိုပြီးတော့ကျွန်တော်တို့ والله <سؤال> <سؤال> تعالى <applause> أعلم وصلى <applause> الله على رسولنا محمد وعلى آله وصحبه أجمعين والحمد لله رب العالمين اللهم ربنا آتنا في الدنيا حسنة وفي الآخرة حسنة وقنا عذاب النار اللهم تقبل منا كما تقبلت من عبادك الصالحين اللهم آمين يا رب العالمين سبحانك اللهم وبحمدك أشهد أن لا إله إلا أنت أستغفرك وأتوب إليك السلام عليكم ورحمة الله وبركاته